Hello အားလုံးမင်္ဂလာပါ Peter Amis ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့စင်ကာပူနိုင်ငံမှာကြောင်းတက်ချင်တယ်ဆိုရင်ကြောင်းပြီးသွားပြီးတော့လွတ်လွတ်နေတဲ့အကိုတယောက်နဲ့ကျွန်တော် interview ဗီဒီယိုလေးလုပ်ထားပါတယ်သူကကြတော့ Bami Sky TV ရာ Dawson ဖြစ်ပါတယ်ဒါလေးကတော့ Bami Sky TV ရဲ့ YouTube channel လေးဖြစ်ပါတယ်သူမှာဗီဒီယို63ခုရှိပါတယ်လေ့လာခြင်းနဲ့ဆိုရင်ဝင်ရောက်လေ့လာနိုင်ပါတယ် Hi ကိုမင်္ဂလာပါအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Bami Sky TV ရာ Dawson ဖြစ်ပါတယ်ကိုတကယ်ချင်းတယောက်ကကြောင်းတက်ချင်တယ်ဆိုရင်ဒီဗီဒီယိုလေးကို share သွားနိုင်ပါတယ်ကျွန်တော်တို့ဗီဒီယိုလေးကိုစားလိုက်အောင်အဲ့ဆိုရင်ကျွန်တော်တို့ပထမအဦးဆုံးမိကုံကိုစမိတော့မယ်ပထမအဦးဆုံးမိကုံကဒီနိုင်ငံမှာကြောင်းကြာတက်မယ်ဆိုရင်ဘာတွေပြင်ဆင်ထားဖို့အတွက်လိုအပ်လဲပထမဆုံးကတော့ဘာသာစကားပိုင်းပေါ့ဘာသာစကားပိုင်းကလည်းဒါပေမဲ့အဓိကကြောင်းလာတက်မယ်လူတွေကဟို IELTS တို့ TOEFL တို့ဟိုတိုင်းတာတစ်ခုထိပြင်ဆင်ထားပြီးသားလူတွေဆိုတော့ကြတော့ဒီပုံမှန်အင်္ဂလိပ်လို့ပြောလို့ရတဲ့ context ပေါ့နော်အခြေအနေတွေမှာဆိုရင်တော့ပြဿနာသိရှိမယ်လို့တော့မထင်ပါဘူးဒါပေမဲ့ကျွန်တော်အကြံပေးချင်တာကတော့ဒီ Singlish ပေါ့နော်ကျွန်တော်တို့ classroom အပြင်ဘက်ရောက်သွားပြီဆိုရင်ဒီဟိုတချို့နေရာတွေမှာကြာရင်ပုံမှန် standard English လို့မျိုးပြောတာထက်စာရင် Singlish လို့မျိုးတွေနဲ့ပြောတဲ့အခြေအနေမျိုးတွေမှာလည်းကိုကနားလေအောင်လုပ်ခဲ့တဲ့နေပေါ့နော်ဥမာ Singapore မှာရှိတဲ့ဒီချို channel လေးတွေကို subscribe လုပ်ပြီးတော့ကြည့်ခဲ့တဲ့လို့တော့ထင်တယ်ဒီ Singapore ပြောတဲ့ Singlish ဟိုအဓိကသုံးပြီးတော့ပြောတဲ့ဒီ channel တို့ဒီ Facebook တို့ YouTube တို့မှာရှိတယ်ဗောနော်အဲ့လိုဟာမျိုးတွေကို subscribe လုပ်ပြီးတော့လေ့လာခဲ့တဲ့လို့ထင်တယ်နောက်တစ်ခုကတော့အစားအသောက်ပေါ့ကိုယ့်ဘာသာကိုဟင်းချက်တက်တာမျိုးဆိုရင်လည်းပိုကောင်းတယ်ဗောနော်ပထမဆုံးရောက်ရောက်လာချင်း3လနဲ့6လအတွင်းမှာဒီကအစားအစာတွေနဲ့ဟိုအဆင်မပြေတဲ့လူတချို့လည်းရှိတယ်အဲ့လိုမျိုးတွေကြာရင်တော့ကိုကရင်ချက်တဲ့လူဆိုရင်အဆင်ပြေတာပေါ့နော်အဲ့လိုမျိုးမဟုတ်ဘူးဆိုရင်လည်းခုနကလို YouTube တို့ Facebook တို့ကနေခုနောက်ပိုင်းကကြတော့တင်လို့ရနေတော့ကြတော့စမ်းချက်ကြည့်ပေါ့နော်အဲ့လိုမျိုးလုပ်ခဲ့တင်ပို့တော့လိုတယ်နောက်ပြီးတော့ရင်ပေါင်းသင်းဆက်ဆံရေးပေါ့ကိုကခုနိုင်ငံခြားမှာအကြောင်းလာတက်တာမျိုးဆိုရင်သူများတွေနဲ့ဟိုမြန်မာတွေနဲ့ပဲတင်ရတော့မှာမဟုတ်တော့အဲ့လိုမျိုးကြတော့နိုင်ငံခြားသားတွေနဲ့ဟိုပေါင်းသင်းဆက်ဆံတက်ဖို့လည်းလိုတယ်ပေါ့နော်ဘယ်လိုမျိုးသူတို့နဲ့ဟိုတငယ်ချင်းလောက်ရမယ်သူတို့နဲ့ဘလို့ပေါင်းသက်ဆက်ဆံတာမျိုးလဲဟိုလေးလာခဲ့တင်တယ်လို့တော့ထင်တယ်။တော့ဒုတိယမိကုံးကကြာတော့ဒီစင်ခုနိုင်ငံမှာကြောင်းလာတက်မယ်ဆိုလို့ရှိရင်ကုန်ကြစိတ်ဘယ်လောက်များကုန်ကြနိုင်တယ်အကိုတည်သလောက် sharing လုပ်ပေးပါအောင်။အခုလက်ရှိကျွန်တော်တည်သလောက်ပေါ့နော်။အာစင်ကာပူမှာ polytechnic ဆိုရင်တော့မှတစ်နှစ်ကို1000ကျော်ပေးရတယ်။တစ်နှစ်ဆိုတာမှ semester 2ခုပါတာပေါ့နော်။အာ semester 2ခုဆို1000ဆိုတော့ကျတော့ semester တစ်ခုကို9000ကျော်လောက်ပေးရမယ်။အာဒါကတော့ဟို MOE ပေါ့ MOE ရဲ့ tuition grant ပါပါပြီး MOE ရဲ့ tuition grant ဆိုတာကကြတော့ဘယ်လိုမျိုးလဲဆိုတော့ကိုကဒီမှာစင်ကာပူမှာကျောင်းပြီးသွားရင်3နှစ်ပြန်လောက်ပါမယ်ပေါ့နော်စင်ကာပူရဲ့ကြိုက်တဲ့ဟိုဘယ် company မှာမဆိုဘဲဖြစ်ဖြစ်3နှစ်ပြန်လောက်ပေးပါမယ်ဆိုတော့ agreement နဲ့ဆိုရင်ပုံမှန်အားဖြင့်ဆိုရင်ကျောင်းလာကပိုတက်တာတယ်ပေါ့နော်အဲ့ပိုတက်တာတာနဲ့တော့မှတစ်နှစ်ဆိုရင် poly ဆိုရင်1000ကျော်လောက်ပေးရတယ်ဗောနော1000ကျော်ဆိုတော့ခုနကပြောလို့ semester တစ်ခုဆို9000ကျော်လောက်ပေးရပါမယ်ကျွန်တော်နံပါတ်3မိကုံးကကြာတော့ကျွန်တော်ဒီစင်ကာပူနိုင်ငံမှာကျောင်းနေရဘယ်ချိန်စောက်ဖွင့်တာလဲဗောကျောင်းနေရတော့ဘယ်ချိန်မှာစောက်ဖွင့်လဲဆိုတော့ပုံမှန်ဆိုပေါ်လီတို့ဘာလို့ဆိုရင်တော့ April intake များပါတယ် April intake ဆိုတော့ကြာတော့များသောအားဖြင့်ဆို April ပထမဘက်ဒါမှမဟုတ်ဒုတိယဘက်လောက်မှာကျောင်းစောက်ဖွင့်တယ်ဗောနော်အဲအားမျိုးဆိုရင်တော့ကျွန်တော်အကြံပေးချင်တာကတော့အနည်းဆုံးmatch လာလေတော့ဟို match လာအစားလောက်ခရေကတော့စင်ကာပူလာပြီးတော့ဟိုကိုကျောင်းဟိုကိုနေတဲ့နေရာနဲ့ကျောင်းကိုဘယ်လိုသွားရမလဲဒါမှမဟုတ်ဒီစင်ကာပူရဲ့ပတ်ဝန်းကျင်နဲ့ပေါ့နော်ရင်းနှီးအောင်လို့ဆိုပြီးတော့အနည်းဆုံးတစ်လလောက်တော့ကြိုလာသင့်တယ်လို့တော့ထင်တယ်ချိုးကျောင်းနေမှာဆိုရင်ခုနကလို bridging course လို့ခေါ်ပါပေါ့ဟိုဒီစင်သူတို့ကျောင်းရဲ့ system နဲ့အဆင်ပြေအောင်ဆိုပြီးတော့အဲ့လိုမျိုးကြိုပြီးတက်ရတဲ့cost လေးတွေရှိတယ်3လလောက်ဖြစ်ဖြစ်2လလောက်ဖြစ်ဖြစ်ကျတက်ရတာပေါ့နော်ဒါကတော့ optional ပေါ့အဲ့လို cost မျိုးတွေတက်နိုင်တယ်ဆိုရင်လည်းကောင်းတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့မှကျွန်တော်အကြံပေးချင်တာကတော့တလလောက်ပေါ့ကျောင်းမဖွင့်ရင်တလလောက်ကြိုလာပြီးတော့ကျောင်းရဲ့ကိုယ့်ရဲ့ပတ်ဝန်းကျင်နဲ့ကိုယ်နေတဲ့နေရာနဲ့ကျောင်းနဲ့ဘယ်လိုသွားမလဲငါတနေ့တနေ့အိမ်သားမှာပါစားစရာတောက်စရာရှိတယ်စားရှိတဲ့ဖြစ်ပေါ့ရင်းနှီးအောင်လို့တလလောက်တော့ကြိုလာသင့်တယ်လို့တော့ထင်တယ်ဟုတ်ကဲ့ကိုကျွန်တော်နံပါတ်4မိကုံးကကြတော့ဒီစင်ကာပူနိုင်ငံမှာကျောင်းပြီးွားပြီကျောင်းပြီးွားယူဆိုလို့ရှိရင်ကျောင်းကနေပြီးတော့ကို့အလုပ်တစ်ခါလေးခန့်ပေးတာလားဒါမှမဟုတ်ကို့ဘက်ကိုရှာပေးတာလားကို့တူးတူးလောက် sharing လုပ်ပေးပါအောင်အဲ့ဒါကတော့ဘယ်လိုမျိုးလဲဆိုတော့ဟိုကျွန်တော်ကိုယ်တိုင်လည်းဒီထားပါတော့ဒီ poly ပေါ့ poly ပြီးပြီးချင်းကာလမှာအလုပ်ကို
3 လလောက်ထိရှာလိုက်ရတယ်။3လလောက်ထိရှာလိုက်တယ်ဆိုတော့အဲ့လိုမျိုးပဲကျွန်တော်လိုမျိုးပဲအကြောင်းပြီးပြီးချင်းမှာဟို3လနဲ့ဟိုတမ်းမရတဲ့လူတွေရှိတယ်။ချို့ဆိုတစ်နှစ်လောက်ထိရှာရတဲ့လူတွေရှိတယ်။အဲ့တော့ကျတော့ကျွန်တော်ကြံပေးချင်တာဘယ်လိုမျိုးလဲဆိုတော့ဟိုကျွန်တော်တို့ဒီပေါ်လီတက်တာပဲဖြစ်ဖြစ်ဒါမှမဟုတ်ဒီယူနီစင်ကာပူမှာယူနီလာတက်တာပဲဖြစ်ဖြစ်ပေါ့နော်။ကျောင်းရဲ့နောက်ဆုံး semester ပေါ့အဲ့မှာများသောအားဖြင့် internship ပေါ့အဲတချို့ကြတော့တချို့ကျောင်းတွေမှာဆိုရင် industry ရဲ့ attachment လို့ခေါ်တယ်။အဲ့လိုဟာမျိုးတွေဆင်းရတယ်ပေါ့နော်ဒီကျောင်းမသွားတော့ကိုက company မှာပဲအလုပ်တင်လို့သဘောမျိုးနဲ့ပေါ့ semester တစ်ခုလောက်ရတယ်။အဲ့ဒီဟာကနေပြီးတော့အလုပ်ရအောင်လုပ်ပါ။အဲ့ဒါတော့အလွယ်ဆုံးနည်းလမ်းဖြစ်မှာပေါ့နော်။ဥပမာကိုကအာကျောင်းကနေပြီးတော့ကိုဒီ company မှာသွားပြီးတော့ဟို semester တစ်ခုလောက်ခိုင်းတယ်။အဲ့ဒီ company ကိုလုံးလုံးတဲ့ company ကလည်းဥပမာဘာနာမည်ကြီး company မျိုးဖြစ်တယ်။အာဟိုအလုပ်အခွင့်အရေးလည်းရနိုင်တဲ့ company မျိုးဆိုအဲ့ဒီ company ရနေပြီးတော့လုံးရသွားတာတော့အမြန်ဆုံးနည်းလမ်းဖြစ်မှာပေါ့နော်။ကျောင်းလာတက်တဲ့လူတွေအတွက်အဲ့လိုမဟုတ်ဘူးဆိုရင်လည်း networking ပေါ့ networking ဆိုတာဘယ်လိုမျိုးလဲဆိုတော့ကိုယ့်ရဲ့ကျောင်းကဆရာတွေဆရာမတွေဒါမှမဟုတ်ကိုယ့်ရဲ့တငယ်ချင်းတွေကရဲ့ network ကနေတစ်ဆင့်ပြန်မေးပေါ့နော်။ကိုက internship တော့လုပ်တယ်ဥပမာကျွန်တော်ဆိုလဲဒါပေမဲ့ကျွန်တော်လုပ်တဲ့ internship ဆိုတာမျိုးကလည်းအဲ့ကိုလုံးလုံးကိုအလုံးချပေးတဲ့ company ကလည်းဟိုကိုအလုံးလုံးချင်လောက်တဲ့ company မျိုးမဟုတ်ပြန်ဘူးသူ company လေးကတိတိကိုကိုလေးဆိုရင်လည်းအဆင်မပြေဘူးပေါ့နော်အဲ့လိုမျိုးဆိုရင်ကြတော့တငယ်ချင်းတွေ French တွေခုနနီးဆက်ရလူတွေနဲ့လိုက်မေးပေါ့သူတို့ပတ်ဝန်းကျင်မှာဘယ်လိုအလုံးမျိုးတွေရှိလဲအာအဲ့ဒီကနေအဲ့ဒါကတော့ဒုတိယအလွယ်ဆုံးနည်းလမ်းပေါ့သူတို့ကနေမှတစ်ဆင့်ကိုရသွားတယ်ဆိုရင်ဒါဒုတိယအလွယ်ဆုံးနည်းလမ်းပေါ့တတိယนีแลก็တော့အများနည်းတူပဲပေါ့เนาะခုနကလို့ job street တို့ job cv တို့ဒီ newspaper တို့ကနေပြီးတော့ပဲ manually light shop ပြီးတော့ဝင်တာမျိုးပေါ့ဒီ3ခုလုံးမှာဆိုရင်တော့ပထမဆုံးကတော့ internship အဲ့ဒါတော့အလွယ်ဆုံးဖြစ်မယ် internship ပြီးွားတယ်ဆိုအဲ့ internship ပြီးလို့အဲ့ company မှာဆက်ရတာကတော့အလွယ်ဆုံးဖြစ်ပါလိမ့်မယ်ဒါလေးကတော့နောက်ဆုံးမိကုန်းဖြစ်ပါလေမြန်မာနိုင်ငံလက်ရှိဒီနိုင်ငံမှာចောင်းလာတက်ချင်တဲ့လူတွေအတွက်ကိုယ်အနေနဲ့ဘာများចញ្ញံပေးချင်ပါလဲကျွန်တော်အမြင်ကတော့ဒီမြန်မာနိုင်ငံမှာရှိတဲ့ကျောင်းသားကျောင်းသူတွေအစင်ကာပူကိုကျောင်းလာတက်ချင်တဲ့လူတွေအများကြီးရှိတယ်။ဒါပေမဲ့တချို့ကျတော့လည်းဘလို့ဘယ်ကစားလို့ရမှန်းမသိတဲ့လူတွေရှိတယ်။တချို့ကျတော့လည်းတည်တယ်ဒါပေမဲ့ဟိုကျောင်းမျိုးမျိုးကျောင်းဟိုဈေးရမ်းကြီးလို့လာမတက်နိုင်တာမျိုးတွေရှိတယ်။အစားရှိသဖြင့်ပေါ့နော်လူမျိုးပေါင်းစုံလူတန်းစားများစွာရှိတာပေါ့။အဲ့ဒီထဲကနေမှဘလို့မျိုးအကြံပေးချင်လဲဆိုတော့ဒီနေနေနှစ်နှစ်ဆက်ဆက်လိုက်စုံစမ်းကြည့်ပေါ့နော်ကျွန်တော်တို့နိုင်ငံသားမှာကျောင်းလာတက်တဲ့လူတွေရဲ့80အရိုင်းလုံးသောလူတွေကရိုင်းချမ်းသာလို့လာတက်ကြတာမဟုတ်ဘူးဒါပေမဲ့အဲ့လိုပုံမှန်လူတန်းစားပဲဒါပေမဲ့သူနည်းသူဟန်နဲ့ပေါ့ဟိုမှာဟိုကျွန်တော်ရဲ့ကိုပိုင်ဗီဒီယိုတွေမှာပြောထားတဲ့ဟာမျိုးဆိုရင်လည်းချို့ဆိုရင်အာခုနပြောလို့ tuition grant လို့ဟာမျိုးဆိုတာမျိုးယူလိုက်တယ်ဆိုရင်စင်ကာပူမှာ3နှစ်ပြန်လုပ်ပေးရမယ်ဒါပေမဲ့ school fees ကနည်းသွားတယ်အဲ့ဒါဟိုမှာကိုယ်မှာဒီအတိတွေဆွေမျိုးတွေထဲမှာစင်ဘောရီယန်တို့ PR တို့ဟိုအတိမျိုးရှိပြီးတော့သူတို့ကိုထောက်ခံနိုင်တာမျိုးရှိတယ်ဆိုရင်ကိုကအာဒီကျောင်းလာကရဲ့85 80ရာခိုင်နှုန်းလောက်ကိုဘန်နေပြီးတော့ကျောင်းတက်နေစဉ်ကာလအတွင်းမှာအတိုးမဲ့ဟိုငွေချီးလို့ရတယ်ဗောနော်ကျောင်းပြီးွားတော့မှဟို10နှစ်လောက်အချိန်ယူပြီးပြန်ဆက်တာမျိုးတွေလည်းရတယ်ဒါမှမဟုတ်ရင်ဒီ scholarship တို့ဘာလို့မျိုးတွေလည်းဟိုတက်ဆိုင်ရအမျိုးမျိုးရှိတယ်ဗောနော်အကောင်းဆုံးကတော့ကိုကနေရာပေါင်းဆောင်ကနေ information တွေ like လေးလာ like စုံစမ်းပြီးတော့ကိုကကိုလည်း research လုပ်ဖို့တော့လိုတာဗောအဲ့ဒါမျိုးတွေနေ like စုံစမ်းကြည့်ပါတကယ်နှစ်နှစ်ဆက်ဆက်စုံစမ်းတဲ့လူတွေတော်တော်များများတော့ဒီမှာအဆင်ပြေပြေနဲ့ကျောင်းလာတက်လို့ရတာတော့ကျွန်တော်တွေ့ရပါတယ်စင်ကာပူနိုင်ငံမှာကျောင်းတက်ချင်တဲ့လူတွေအတွက်ကျွန်တော်ရဲ့ interview video လေးကနေမတိတာတွေသိရှိသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့ interview video လေးမှာအောင်ဝင်ကူညီပေးတဲ့ဘာမစ်ကိုင်းတီဗီကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒီဗီဒီယိုလေးကိုဟိုဖြေကြားခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဘိုင်ဘိုင်။ကဲအားလုံးပဲကျွန်တော်တို့နောက်ထပ်ဘူးဇူရရရဗီဒီယိုလေးနဲ့ပြန်ဆုံကြမယ်။ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ဖို့မမေ့နိုင်ဘူးတော့။အားလုံးပဲနောက်ထပ်ဗီဒီယိုတွေမှာပြန်ဆုံကြပါသေးတယ်။ကဲဘိုင်ဘိုင်။